Okay အားလုံးပဲမင်္ဂလာပါ ND ရဲ့ knowledge share မှာပြန်လဲကြိုဆိုပါရစေကျွန်တော်ကတော့ ND ပါဒီကနေ့မှာတော့ပေါ့နော်ကျွန်တော်ဖုန်းလာတဲ့အခါမှာဒီလိုပုံစံလေးတွေဖြစ်နေအောင်ဘယ်လိုလုပ်မလဲပေါ့နော်ကျွန်တော်ပေါ့နော်ဒီမျိုးဖုန်းလာတဲ့အခါမှာပေါ့နော်ဒီလိုမျိုးလေးတွေဖြစ်နေအောင်လို့ကျွန်တော်တို့ဘယ်လိုလုပ်မလဲဒီလိုမျိုးလေးတွေပေါ့နော်ကျွန်တော်တို့ဒီဖုန်းလာတဲ့အခါမှာကျွန်တော်ဒီလိုမျိုးဒီလိုမျိုးလေးတွေပေါ်နေအောင်လုပ်တဲ့နည်းလေးပေါ့နော်ဒီလိုမျိုးလေးတွေကျွန်တော်ပုံမှန်နဲ့မတူတဲ့ဟာလေးတွေပေါ့နော်ဒီလိုပုံမှန်နဲ့မတူတဲ့ဒီမျိုးအပေါ်ဟာလေးတွေကြာနေတာလေးတွေပေါ့နော်ဒီလိုမျိုး screen လေးတွေပြောင်းတဲ့နည်းလေးကျွန်တော်ပြပြသွားခြင်းပါတယ်ဆိုတော့လက်ကြည့်ပြပါလို့ပြောဆိုခြင်းပါတယ်ဟုတ်ကဲ့ပေါ့နော်ဒီလိုမျိုးလေးကျွန်တော်တို့ဒီဖုန်းလာတဲ့အခါမှာပေါ့နော်ဒီလိုမျိုးလေးတွေပုံမှန်နဲ့မတူတဲ့ဟာလေးတွေဖြစ်သွားအောင် screen လေးတွေပြောင်းသွားအောင်လုပ်ဖို့အတွက်ကကျွန်တော်တို့ application လိုလဲပေါ့နော်ဒီ application လေးကိုကျွန်တော်လည်းမပြောခင်မှာပေါ့နော်ဒီ application လေးတွေမှာပါတယ်ကျွန်တော်တို့ဒီအသုံးပြုပုံလေးတစ်စနစ်ချင်းပြောပြပါမယ်ဒါပြီးမှကျွန်တော် application လေးရဲ့နာမည်လေးနဲ့ download ဆွဲပုံဆွဲနည်းလေးကိုကျွန်တော်ပြောပြပေးခြင်းပါတယ်ဆိုတော့ကျွန်တော် application လေးတစ်ချက်လောက်သွားကြည့်မယ်ပေါ့နော်ဟုတ်ကဲ့ဒါခုဆိုရင်ပေါ့နော်ကျွန်တော် application လေးတွေဝင်နေပါပြီapplication ကျွန်တော်ဝင်ခြင်းမှာပဲပေါ့နော်ကျွန်တော်တွေ့တာကတော့ကျွန်တော်တို့ဒီမှာset ဒီမှာပေါက်လေးနဲ့ဒီမှာကျွန်တော်တို့ဒါ permission တွေတောင်းတာပဲဖြစ်ပါတယ်ဒီမှာ SET set ဆိုတာလေးတစ်ချက်လောက်နှိပ်မယ်ပေါ့နော်ဒီ SET set ဆိုတာတစ်ချက်လောက်နှိပ်မယ်ပြီးရင် allow လေးကိုနှိပ်ပေးပါမယ် allow လေးနှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီအောက်က SET set ဆိုတော့ခုထည့်ရှိပါသေးတယ်ဒါလေးကိုတစ်ချက်လောက်ထပ်နှိပ်မယ်ပေါ့နော် okay ဒါဒီခါမှာတော့ပေါ့နော်ဒါကတော့ permission တောင်းတဲ့ဟာလေးဒီလိုပေါက်လေးတစ်ခုထပ်ကြလာပြီးတော့ကျွန်တော်ဒီဘက်ကလွတ်တက်တဲ့နေရာကိုဒီလက်ကလေးနဲ့ထောက်လိုက်ပါဒါလေးပျောက်သွားမယ်ပေါ့နော်ပျောက်သွားပြီဆိုတော့ဒီဘက်ကဒီကျွန်တော်ဒီခလုတ်လေးကိုပေါ့နော်ဒါဖွင့်ပေးလိုက်ရပြီပေါ့နော်okay ခလုတ်လေးဖွင့်ပြီးသွားပြီဆိုတော့အဆင်ပြေပေါ့နော်ဒါတစ်ချက်လောက်ဒီဘက်ကမြားလေးကိုထိပ်ပြီးထွက်လိုက်ပါ okay ထွက်လိုက်ပြီးဆိုပြီးသွားတယ်ကျွန်တော်ဒီမှာစပြီးတော့ဒါကျွန်တော်တို့ cost screen လေးတွေစပြီးတော့တွေ့ပြီးဖြစ်ပါတယ်ဒါမေးဆိုတော့ကြိုက်နေတတ်တဲ့ cost screen ကိုပေါ့နော်ဒီမှာကျွန်တော်တို့ကျွန်တော်ရွေးချယ်လို့ရတယ်ပေါ့နော်ရွေးချယ်လို့ရပါတယ်ဒါမေးဆိုတော့ကြိုက်နေတတ်တော့ cost screen လေးကိုဒီမှာတွေ့ရှိရမှာပဲဖြစ်ပါတယ်ဒါ cost screen နည်းနည်းတော်တော်များများရှိရပေါ့နော်ဒါဒီကျွန်တော်တို့ဒီ cost screen ကိုဒီမှာကျွန်တော်ဒါအသုံးပြုနေတဲ့ပထမအဆုံးသူကတော့ default အသုံးပြုနေတဲ့ဟာတော့ဒီပထမအဆုံးဟာပေါ့နော်ဒီပထမအဆုံးဒီအကွက်ကဒါလေးကတော့ကျွန်တော်တို့ဒါလက်ရှိမှာအသုံးပြုနေတဲ့ဟာပဲပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဒီ application လေးကိုကျွန်တော်တို့စပြီးတော့အသုံးပြုပြီးဆိုကြရသူ့ထဲမှာပါတယ်ဒီ screen တစ်ခုကိုသူက automatically စပြီးတော့အသုံးပြုပေးတာပဲဖြစ်ပါတယ်ဆိုတော့ဒါတခြားဟာလေးတွေမျိုးဆိုလို့ရွေးချယ်ခြင်းနဲ့ဆိုရင်တော့ရွေးချယ်လို့ရရပေါ့နော်ကဲဆိုရင်ပေါ့နော်ဒါကျွန်တော်တို့ပထမအဆုံးဒါဒီပုံစံလေးကိုကျွန်တော်တို့ဒါ default လုပ်ထားတဲ့ဟာလေးပေါ့နော်ဒါကျွန်တော်တို့ကဒီမှာရွေးချယ်ပြီးထားပါဒီမှာအမှန်ချစ်လေးပါတယ်ပေါ့နော်ဒါပေမဲ့ဒီဘက်မှာကျွန်တော်တို့ကပေါ့နော်ဒီ take လေးမှာရှိတဲ့အကြောင်း၃ကြောင်းလေးတစ်ချက်လောက်ကျွန်တော်ဝင်နှိပ်ကြည့်ဦးမယ်ပေါ့နော်ဝင်နှိပ်ပြီးတော့ကျွန်တော်ဘာလုပ်မှာလဲဆိုတော့ကျွန်တော်ဒီ cost screen ကိုခုနကတော့ကျွန်တော်တို့ရွေးချယ်ထားတဲ့ဟာလေးကိုဒါကျွန်တော်တို့ကဒါဖွင့်ပေးအောင်ပါပေါ့နော်ဒီမှာဒါလေးဖွင့်ပေးမှသာလျှင်ကျွန်တော်တို့ဒီဖုန်းမှာစပြီးတော့သူကကျွန်တော်ဖုန်းလာတဲ့အခါမှာစပြီးတော့ run မှာဖြစ်တယ်ပေါ့နော်စပြီးတော့ကျွန်တော်တို့ဒီပုံစံလေးနဲ့လာမှာဖြစ်ပါတယ်ဒီဘက်က cost screen ဆိုတဲ့ဒီမှာဒါ power phone page လေးကျွန်တော်တို့ပိတ်ထားလိုက်မယ်ဆိုရင်တော့ဒါကျွန်တော်တို့ဒီ cost screen ကအသုံးပြုလို့ရမှာမဟုတ်ဘူးပေါ့နော်ဒါခုဆိုရင်ပေါ့နော်ဒါကျွန်တော်ခုအသုံးပြုထားတဲ့ဒါကျွန်တော်အသုံးပြုထားတဲ့ဟာပေါ့နော်ဒီ user လေးဒါစပြီးအသုံးပြုလို့ရရပဲဖြစ်ပါတယ်ဒါကတကယ်လို့မှကျွန်တော်ဒီအပေါ်ကဒီအကြောင်း၃ကြောင်းကိုကျွန်တော်ဒါနှိပ်ပြီးတော့ဒါဒီဘက်ကဒါလေးကိုပိတ်လိုက်မယ်ဆိုရင်ပေါ့နော်ဒါကျွန်တော်တို့အသုံးပြုလို့ရမှာမဟုတ်ဘူးပေါ့နော်ဒါကျွန်တော်ဒါဒီတစ်ခုကျွန်တော်ရွေးချယ်ပြီးအသုံးပြုတာပါဒါနောက်တစ်ခုကိုကျွန်တော်ရွေးချယ်ပြီးပြပါဦးမယ်နောက်တစ်ခုကတော့ပေါ့နော်တခြားဟာတွေတင်ပြီးဆိုတော့အသုံးပြုပြီးတော့လုပ်လို့ရတယ်ပေါ့နော်ဒါလေးတွေကျွန်တော်တို့လုပ်မယ်ဆိုရင်ဒါကျွန်တော်တို့ဒါခုနကဒီအောက်ကပေါ့နော်ရာခိုင်နှုန်းလေးတစ်ချက်လောက်စောင့်ပြီးရင် apply လေးနှိပ်ပြီးပေါ့နော်ဒီ apply is ဆိုတာနှိပ်လိုက်ပါဒါကတော့ဘာမှဖြစ်ပေါ့နော်ဒါ yes နေလည်းရတယ် no နေလည်းရတယ်ပေါ့နော်ဒါကျွန်တော်နောက်ထပ်ပြီးမလုပ်ချင်တော့တဲ့အတွက်ကျွန်တော် no ပဲရွေးလိုက်ပါမယ် okay ပြီးဆိုတော့ဒါ apply လေးနှိပ်လိုက်ပါနော်ဒါကျွန်တော်တို့ဒါကိုကြိုက်တဲ့ဟာကိုကျွန်တော် apply လုပ်တာဖြစ်ပါတယ်ဆိုတော့ဒါ apply လေးနှိပ်လိုက်ပါ okay apply လေးနှိပ်ပြီးသွားပြီဆိုတာနဲ့ဒါကျွန်တော်တို့အသုံးပြုလို့ရပြီဖြစ်ပါတယ်တစ်ချက်လောက်ကျွန်တော်တို့စောင့်ကြည့်လိုက်အောင်ပေါ့နော်ဆိုတော့ဒါကျွန်တော်တို့ခုနကကျွန်တော်တို့ရွေးလိုက်တယ်ဒါ cost screen ပုံစံလေးဒီမှာပေါ်ရွေးပဲဖြစ်ပါတယ် okay ဒါတော့ကျွန်တော်တို့ကိုရွေးချယ်ထားတဲ့ဟာလေးပဲဖြစ်တယ်ပေါ့နော်okay ဒါကတော့ပေါ့နော်မိတ်ဆွေတို့ကြိုက်သလိုမိတ်ဆွေတို့ရွေးချယ်ပြီးအသုံးပြုလို့ရတယ်ပေါ့နော်cost screen လည်းဒီမှာတော်တော်များများပါပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့ကြိုက်တဲ့လောက်အသုံးပြုလိုက်ပေါ့နော်ကိုကြိုက်တဲ့ဟာလေးတစ်ချက်လောက်ထောက်လိုက်ပေါ့နော်ထောက်ပြီးတော့ဒီအောက်မှာရာခိုင်နှုန်းလေးစောင့်လိုက်ပေါ့နော်ဒါ100ခိုင်နှုန်းပြည့်ပြီဆိုတာနဲ့တရားပဲဖြစ်ပါတယ်နော်ဒီဘက်မှာရှိအကြောင်း3ကြောင်းလေးတစ်ချက်လောက်သွားလိုက်ပါဦးမယ်ဒီအကြောင်း3ကြောင်းလေးကဘာလဲဆိုတော့ပေါ့နော်ဒါsetting ပိုင်းဖြစ်တယ်ပေါ့နော်ဒီ setting ပိုင်းကိုမှကျွန်တော်ဒီမှာ cost screen ကိုမှကျွန်တော်ဒီမှာဒါအဖွင့်ပေးထားမှသာလေကျွန်တော်တို့ရွေးချယ်ထားတဲ့ cost screen ပုံစံလေးကကျွန်တော်တို့အသုံးပြုလို့ရမှာဖြစ်တယ်ပေါ့နော်ဒီဖုန်းလာတဲ့အခါမှာအသုံးပြုလို့ရမှာဖြစ်ပါတယ်ပြီး flash call ပေါ့နော်ဒါ flash call ဆိုတော့ဒါကျွန်တော်တို့ဒါဖွင့်လိုက်မယ်ဆိုရင်ကျွန်တော်တို့ဖုန်းလာတဲ့အခါမှာကျွန်တော်တို့ဒီ mi ကျွန်တော်တို့ flash mi လေးရပါတော့ဖုန်းပိတ်လေးလုပ်ပေးမှာဖြစ်တယ်ပေါ့နော်ဒါလေးကတော့မိတ်ဆွေတို့သိမယ်ထင်ပါတယ်ဆိုတော့ဒါကျွန်တော်တို့ flash call လေးပိတ်ထားရမယ်ဆိုရင် mi ဖုန်းပိတ်ကတော့မလာတော့ဘူးပေါ့နော်ဒါလေးတော့သိမယ်လောက်ဖြစ်တင်ပါတယ်ဆိုတော့နောက်တစ်ခုကျွန်တော် series ပုံစံလေးပြခြင်းသေးရပါတော့ဒါကဘာလဲဆိုတော့ကျွန်တော်တို့ခုနကတော့ကျွန်တော်နောက်တစ်ခု series ပုံစံလေးပြခြင်းတာကတော့ကျွန်တော်တို့ဒီမှာ
ဒီကျွန်တော်တို့ဖုန်းတစ်ခုပေါ့နော်ဒီအလဲရဟာလေးပေါ့နော်ဒါလေးဒီဘောက open နဲ့ဒီဘက် switch လုပ်တဲ့ဟာလေးတစ်ချက်လောက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာဒီဘက်က cost ဖုန်းကင်တဲ့ဟာပေါ့နော်ဒီအစိမ်းအောင်လေးကဒီဘက်ကိုပြောင်းသွားပြီးတော့အနီအောင်လေးကပေါ့နော်ဒီဖုန်းချတဲ့ဟာဒီဘက်ကိုပြောင်းသွားမှာပဲဖြစ်ပါတယ်ပေါ့နော်ဒါတော့ဒီကြားတဲ့ဟာလေးပေါ့နော်ဒီကြားတဲ့ကျွန်တော်တို့ဒီခလုတ်ကလေးကိုနှိပ်လိုက်ရင်ဒီလိုလေးပြောင်းပေးတာဖြစ်တယ်ပေါ့နော်ပြောင်းပြီးကျွန်တော် apply လေးနှိပ်လိုက်မယ်ဆိုရင်ဒီတိုင်းလေးပဲပုံပေါ်မယ်ပေါ့နော်ကဲဆိုတော့ကျွန်တော်ဒီကနေ့ပြောခဲ့တဲ့ဟာလေးကိုမိတ်ဆွေတို့အနေနဲ့ဒါသိကျင်လောက်ပြီးလဲထင်ပါတယ်ဒါဒီကနေ့ရဲ့မှာ application လေးကိုကျွန်တော်ပြောပြပေးပါမယ် application လေးရဲ့နာမည်ကတော့ 𝚘𝚑𝚊𝚗𝚔 ဆိုတဲ့ application လေးပေါ့နော်ဒီ application ကိုကျွန်တော် Google Play Store မှာသွားပြီးတော့ download ဆွဲလို့ရပါတယ် Google Play Store မှာသွားပြီးတော့ 𝚘𝚑𝚊𝚗𝚔 ပေါ့နော် 𝐶REM ပေါ့နော် Okay 𝚘𝚑𝚊𝚗 လို့ရိုက်ရှာလိုက်ပါ𝚘𝚑𝚊𝚗 ကိုရိုက်ရှာလိုက်ပြီးသွားတယ်ဒါမိတ်ဆွေတို့ဒီထိတ်ကလေးမှာရှိရဲ𝚘𝚑𝚊𝚗𝚆ဆိုတဲ့ဟာလေးရှိရပေါ့နော်ဒီ𝚘𝚑𝚊𝚗𝚆ဆိုတဲ့ application လေးကိုမိတ်ဆွေတို့အနေနဲ့အသုံးပြုလို့ရပါပြီ𝚘𝚑𝚊𝚗𝚆 color ပေါ့နော် screen color phone စသဖြင့်ဒါကျွန်တော်တို့သူသိန်းတွေကိုဒါပြောင်းပေးတဲ့ application လေးဖြစ်ပါတယ်ဒီ application လေးကိုကျွန်တော်ဒီမှာကဘာလုံးအသုံးပြုနေတဲ့အတိုင်းအတာရဆိုရင်တော့10 million ပေါ့နော်10 million ဆိုတော့10 သန်းပေါ့နော်လူအယောက်ပေါင်း10 သန်းကဒီ film application လေးကိုဒါ download ဆွဲပြီးတော့အသုံးပြုသွားပြီလို့လည်းဒီမှာပြထားတယ်ပေါ့နော်ဒါဆိုတော့မိတ်ဆွေတို့အနေနဲ့ဒီ application လေးကိုရုံကြည်အသုံးပြုလို့ရပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့ဒီ application လေးကိုသုံးမယ်ဆိုရင်𝚘𝚑𝚊𝚗𝚆လို့ရိုက်ရှာပြီးတော့မိတ်ဆွေတို့ဒီ Google Play Store မှာသွားပြီး download ဆွဲလို့ရပါတယ်ဆိုတော့မိတ်ဆွေတို့ဒါလေး download ဆွဲလိုက်ပါဘယ်လောက်မှမရှိဘူးပေါ့နော် megabyte လေး6 megabyte လောက်အဲ့လောက်ပဲရှိရပေါ့နော်ဆိုတော့okay ပါဒီလိုမျိုး𝚘𝚑𝚊𝚗𝚆 ဒီ application လေးပုံစံလေးမျိုးပေါ့နော်နောက်အောက်မှာဆိုလဲဒီအောက်မှာတခြား𝚘𝚑𝚊𝚗 ပုံစံလေးတွေအများကြီးပဲတွေ့ပါလိမ့်ဦးမယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်လဲ𝚘𝚑𝚊𝚗 ဒီမှာတစ်ခုတွေ့သေးရပါတော့မိတ်ဆွေတို့အနေနဲ့ဒီကိုကျွန်တော်ပြတဲ့ application လေးမကြိုက်ဘူးဆိုရင်တခြား application တွေပြောင်းပြီးသုံးလို့ရတယ်ဆိုတော့ကျွန်တော်ပြပေးခြင်းဖြစ်ပါတယ်ကဲဟုတ်ကဲ့ပါဗျာကျွန်တော်ဒီကနေ့မှာတော့ပေါ့နော်ကျွန်တော်တို့ဒီဖုန်းလာတဲ့အခါမှာပေါ့နော်ကျွန်တော်တို့ကိုလိုချင်တဲ့ screen လေးတွေရအောင်လို့ပုံစံပြောင်းတဲ့နည်းလေးကျွန်တော်ပြပေးခဲ့တာဖြစ်ပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့ဒီ video လေးကိုကြိုက်တယ်ဆိုရင်တော့ like and share လေးလုပ်ပေးခဲ့ပါဟုတ်ကဲ့ပါဗျာမိတ်ဆွေတို့အနေနဲ့ကျွန်တော် video လေးကိုဆုံးထိကြည့်ပြီးလို့ကျွန်တော်အားလုံးကိုကျေးဇူးအရန်တင်ပါတယ်ကျွန်တော် YouTube channel လေးကတော့နည်းပညာနဲ့ဆိုင်တဲ့ video လေးကိုတင်ဆက်ပေးပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့နည်းပညာကိုစိတ်ဝင်စားတဲ့ဆိုရင်တော့ channel လေးကို subscribe နေပြီးတော့ video လေးနဲ့လက်မလောင်ဆိုတော့ဘေးက notification bell လေးကိုတီးပေးခဲ့ပါအောင်လို့တောင်းဆိုရင်းနဲ့ပဲအားလုံးကိုနှုတ်ဆက်ခဲ့ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်ဗျာထို့ပြင်ကျွန်တော်မှာနောက်ထပ် micro gaming ဆိုတဲ့ micro gaming channel လေးတစ်ခုထောင်ထားပါသေးတယ်အသားလေးတွေပုံစံနဲ့ကျွန်တော်သွားတာဖြစ်ပါတယ်ဆိုတော့မိတ်ဆွေတို့ပြင်းနေဆိုရင်တော့ကျွန်တော်ရဲ့ gaming channel လေးစီကိုလည်းလာခဲ့ပါအောင်လို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်